ဆိုတော့နတ်စင်ကြားစီကိုချစ်ပိတ်သားများခင်ဗျာကျွန်တော်မောင်သက်ကဟင်္ဒရာပါတမီးအဖြစ်နုနယ်လွန်လာတဲ့အမှုပညာကိုရင်ဝယ်ပိုင်ပြီးစံတော်ဝါနဲ့အမှုပညာနယ်ကိုရှောက်လန်းမှုကြိုးစားနေတဲ့မောင်သက်ကဟင်္ဒရာဆိုရင်လွန်စွာမှမှန်ကန်လှပါတယ်ဒါကြောင့်ချစ်ပိတ်သားရဲ့ယင်းနေ့တီးချာသားသမီးလိုသဘောထားပြီးလိုအပ်ချက်ကလေးများကိုပြုပြင်ဆုံးမပြည့်စွက်ပေးမယ်ဆိုရင်ဝမ်းသာအားရလက်ဆက်ပြာဥဒိတ်ပန်းစင်လို့ခံယူဖို့အသင့်ပါပဲယခုချစ်ပိတ်သားများအတွက်ပျော်ရွှင်စရာလေးတစ်ခုအဖြစ်ဖန်တီးတင်ဆက်လိုက်တာကတော့ကျွန်တော်မောင်သက်ကဟင်္ဒရာရဲ့ဒုတိယခြေလှမ်းအဖြစ်တောကိုပဲပြန်တော့မယ်လို့အမည်ရှိတဲ့ဟာသပညာပေးဇာလန်းလေးပဲဖြစ်ပါတယ်ပျော်ရွှင်စွာနာတော်တာပန်းစင်ကြည့်ကြပါစို့လားခင်ဗျာဖူးမတ်တို့ပါလားကွာဟေးဟလိုထင်းရောကြီးပါလားဟာအေးကွာမလီလီပစံမပါဘူးမောင်ဝါအဲငါညီရထီတောက်ချင်လာကြီးရဆိုလို့လीဟုတ်လားအဲရွာရှိကထရောသွားကြမလို့မင်းလိုက်ခဲ့ပါလားကွာပြောပါပါဟာငါမလိုက်တော့ပါဘူးကွာငါနွားចောင်းเสียရှိသေးတယ်ကွာလက်ခစားမတငယ်ချင်းဟာသူတို့နေပြိုးပေါ်ထိုင်းရင်လေးပါလေမူးကြတာပေါ့ကွာငါမအားလို့ပြောတာပါကွာဒီပါကွာအေးမင်းငါတော့နေစင်းနေမြနွားចောင်းနှချီကျုံလေရောစင်ပြိုးနှုတ်ဒါနဲ့ပဲပြင်းနေတာပဲဟာဒါလေသမားဒီလိုပဲလောက်ရမှာပေါ့ဟာနေဇမ်းမောင်ငါပြောနေစကားအဆဆုံးနှတ်ထောင်ဇမ်းမောင်ဟိုငါတို့လိုတိုးတရတိုးတကြောင်းမင်းတခါမှစိတ်မကူးပါဘူးဟုတ်တယ်မလားအေးအမေမင်းစားငါပိတ်ညင်းငွေပါတယ်ကွာညင်းလေညင်းငွေဟာခွေးရလေနွားနဲ့ကြည်လာတဲ့လူတယောက်အနေနဲ့လေတော့ညင်းငွေလေဆိုတာမရှိပါဘူးခွေးရဟာဒါပေါ့ကွာပြောလိုက်တော့ကြောက်ပါခွေးရစိတ်ထက်ချင်းကိုကကွာဒီညားကစပြီးကွာသွားပြီအလေမင်းလည်းဒီကောင်ထင်ကြလို့နွားနဲ့ဖိတ်ပြီးတော့နေချင်းလို့လားဟေးအေးတနေ့မင်းတို့နွားနဲ့ဖက်ပြီးတော့ပေမဲ့ကောင်ကြီးပေမဲ့ကောင်ကြီးကဲဒါပြင်မင်းကရောဘယ်တော့ပေပါလဲဘယ်တော့ပေပါလဲအော်မင်းကလည်းကွာဒီလောက်ပေါင်းလာတဲ့တငယ်ချင်းပဲကွာငါကြောက်မင်းမသိတာမှတ်လို့ကွာဓမ္မဟေးအဲအခုငါကြီးဖိုးမစီကနေပြီးတော့တဆင့်ငါအင်္ဂလိပ်စာတွေပါဒီမင်းဘယ်လောက်သင်ပြီးပြီဆိုတာမင်းသိသလားအဲပြောစမ်းပါဦးကွာဟိုဟိုတခြားမဟုတ်ပါဘူးကွာအိုက်တင်တို့ပေါ့ကွာအိုက်တင်လောက်တာတို့ပါတော့အင်္ဂလိပ်လိုပြောရင်ပေါ့ကွာဘယ်လောက်လေ့ကျင့်ပြီးပြီဆိုတာလေအေးမင်းမသိသေးရင်သိထားတော့အေးအေးဒီမဲ့တင်ရချင်းအေးငါကမြို့တက်ပြီးတော့လေရုပ်ရှင်မင်းသားလုံနေချင်းအလေတက်ဟုတ်ပါလားခင်ညာချင်းကြီးပွားနာမည်ကြီးပြီးတော့တိုက်နဲ့ကားနဲ့စိန်ခမ်းမဲ့ကောင်းกว่าနားလေလားအကွေဘာဖြစ်သွားလဲဟင်ဘာသာတယ်ဟိုဘာသာတယ်မကြီးချင်းဝင်ပါလို့ဟာတော်ရီချင်းအကိုကြီးဟာအကိုကြီးဘာပြောရလဲတော်ရာတော်ရီမာညီလေးဖိုးမမင်းငါ့ကိုအမိန်ပေးနေတာပေါ့ဟာဟုတ်ပါဘူးကိုကြီးနေစမ်းဒီမယမင်းရော်လီမာလီအထေးကြီးဥပါဒါဆိုတာဆန်းသာဆုံးသူ့မှာတန်းနေရည်ရဲ့ကြီးကငါငယ်ကမဟုတ်တယ်ကိုကြီးကငါ့ကိုအကြီးလုံးတဲ့ကောင်ကအမိန်ပေးနေတယ်ဆိုတာကတဘာဘောမကြပါဘူးကွာမလို့ဆမ်းမနဲ့ငါညီနော်ကိုကြီးကလည်းစကားနှလုံးနဲ့ရှုပ်နေပြန်ပြီကျွန်တော်ပြောနေတာကကျွန်တော်တို့ညီကိုနှစ်ယောက်ဟာအာဒေချာမဖလားတနည်းအားဖြင့်ကွမ်းတောင်ဂိုင်ပန်းတောင်ဂိုင်တွေပေါ့ကိုကြီးရဲ့ဟမ်အဲခုလိုမူးနေတဲ့ချိန်မှာချောင်းရီပလေးမလေးပဲလူတွေလဲကုန်ရင်တိတ်ခါကြီးကိုကြက်ကုန်မှာဆုလို့ပြောနေတာတနည်းအားဖြင့်ကျွန်တော်အတွက်လုံးဝမပေါ့အကူကြီးအတွက်အကူကြီးအတွက်သိပါလားအော်မင်းငါ့ကို
င်ပနက်စလင်းတောင်းမှာစိုးရဲပေါ်ဒီလိုလားအာခက်တာပဲကိုကြီးကအင်ပရက်ရှင်းတောင်းတယ်လို့ပြောသားမှာဘယ်နဲ့အဲ့နဲ့ပနက်စလင်းလဲအင်ပရက်ရှင်းimpression eh impression down e hobby he gon hm ili jaw gai daw da ri kwa ba ma ti da ma mho paw hm ma byo da ri hou ji thin ni ma kwa min ga le kwa nga ko myan myan taung tin pwi sa ma kwa no ke ke tin pwi me ke chei ma shi bu chalo twa ya me twa ya me mae tin ဒီတားတွေကမမြင်ပါလားကွာဘယ်သွားလဲဟိမလေးတော်တော်ကလည်းထုံးစံအတိုင်းပေါ့တော်ရမြောက်ပိုင်းကိုထွက်သွားတာတွေ့တယ်တော်ရေးရမြောက်ပိုင်းကိုထွက်သွားတယ်ခက်တယ်ခက်တယ်ဒီတားမြောက်ထွက်တော့တိတ်ကိုခက်တယ်သူတပြင်းကြီးကောင်ကလည်းပေါ့ကြောင်ကြောင်နဲ့တက်ပူတက်ပူပိုးခက်တယ်ငယ်ကောင်ကလည်းကြီးကောင်နဲ့လိုက်ပြီးသူ့ဘာပြည့်စည်နေမြို့တက်ပြီးကြောင်းထားပါဗျာအခုတော့ပြန်ရောက်တော့ကြီးကောင်ကိုအင်္ဂလိပ်စာတွေသင်ပေးအဲ့ဒီနေ့ကြည့်ပါရဖြစ်နေမှန်းကိုမသိဘူးဟာဟင်ဒီကြတဲ့ပေါ့ကြောင်ကြောင်အကြည့်အောင်ကဆိုမိမကလည်းငန်းသေးကွာတရွာလုံးကိုသူ့ဆက်ကွင်းကလွတ်တယ်လို့မရှိဘူးတယောက်မှလည်းစွန့်တမ်းမကြားမိပါဘူးညာယွာထိတ်ကမှုဆိုမှမဲခတောင်နှာခေါင်းပြုတ်တယ်ဆိုရင်တော့ဒီကောင်ကိုအရင်ချေကိုပြီးဘူးကောင်းတယ်ငါငယ်ငယ်တုန်းကလည်းကွာဖကွာဟင်စီနဲ့ရီကိုကွာတယ်ကိုကမပိုးရသေးဘူးသူတို့ကနောက်ကတကောက်ကောက်နဲ့ပြောရင်ဆိုရင်တောင်ငယ်ငယ်အကြောင်းတွေရရလိုက်တာကွာမဲတီလူကတရင်းရောက်လိုက်ကိုရောကောင်းကုန်ပေးပါလေ။အိုးရှင်ကလေမကြည့်မငင်ကလေးကလာစကားတွေနားရှက်စရာတော့စကားပြောတာကတောင်ရောက်ညောက်ရောက်နဲ့ရှင်ကိုကတိတ်ခါမရှိတာ။ဒါကြောင့်ကလေးတွေကပါရှင်းမဲ့တူးနေတာသိလား။အေးဟုတ်တာပဲငါစကားကပဲရောက်ပါလေ။ဟေးဒီမှာမက်တစ်ဘာတုံးတော့မိသားတွေကိုဆုံးမရင်ဆုံးမနော်မဆုံးမရင်ငါလက်ပါလိုက်မလွယ်ဘူးဒါပဲ။ကိုကြီးကိုကျွန်တော်အင်္ဂလိပ်စာသင်မယ်အေးကိုကြီးလိုက်စုံနော်ပြပါကွာ RAT RED ကျွတ် RAT RED RAT RED RAT RED ကျွတ်အဲကျွတ်အာကိုကြီးကလည်း RAT RED SS တန်ပါလေနော် RAT ရမ်းမို့ဘူးကိုကြီးက S တန်ပေါအောင်ဆုံးမဘောကိုကြီးကလည်းဩ RAT RESTเออ RAT ครับโอเคอ่าอืมเก CAT เก็ดจอง CAT เก็ดจองอืมตะนี่นิซมงกว่า CAT เพลโซรู้มั้ยอ่าแค่บาล่ะกูยะ CAT เก็ดเว้ยขึ้นมาบ่บาเพลโพ้พี่อ่ะมาแลกูยะอ่าเอ้อน่ะมีคิดตาเว้ยอ๋อมีงากูตินเนี่ยเสียก็ถูกป่ะพี่อืมตะมาแกเน่เพ้เน่ก็อูดูเว้ยมะล่ะกว่าแกเล่นกะซ่าหาล่ะเว้ยเพ้ก็เล่นกะซ่าหาล่ะเว้ยไอ้ตะคู่เว้ยจี้เลยดิกว่าอืมแกซวยน่ะเน่เพ้ไอ้ตากะว่าละเอลีมะดูราเว้ยสิมาบ่มองอ่ะแค่บ่ล่ะกูยาไอ้ห่ากะซ่าแต่เพ้เน่แกกูห่ากะอังกฤษาตีนีนาหากูยาแกบ่กูอีไลท์ซุเอ PUT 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 เออะแทนิซมงမင်းမင်းကငါတင်လဲတုံးကအဲဘီယူတီဖတ်ဆိုတာတော့ဟုတ်ပါပြီလေဘီယူတီကြတော့ဘာဖြစ်လို့ဘုံမဖြစ်ဘဲနဲ့ဘာဖြစ်နေခဲပါလားကိုကြီးသူ့ဘာသူပုတ်တလားပုတ်တလားဆိုတော့ကျွန်တော်လည်းမရှင်းပြတတ်တော့ဘူးမရှင်းပြတတ်တော့ဘူးဒုက္ခပဲမင်းကိုငါမပြောပါဘူးကွာကဲဒီတန်တွက်ဒီစထွင်းတဲ့သူကအခုအချိန်ထိတက်ရှိထင်ရှားနေမှာဆိုရင်ဒီဟုတ်လားဒီဘီယူတီကိုဘုမဖြစ်ဖ ೇನೆ ဘာဖြစ်လို့ဘာဖြစ်တယ်ကွာငါမေးလို့ရှင်ပါတယ်ကွာခက်ပါလားကိုကြီးရခက်ခက်ခက်မေးမေးမေး You are sister my wife You are sister my wife My wife hope ငါပဲဆိုလို့တခါတည်းခေါင်းလေးကိုဆွဲသွားတာပဲထင်ရောထင်ရောမြို့ရောက်သွားတဲ့မင်းနှမတီမိစံတနေ့တီ You are sister my wife my wife ဖြစ်ရပါပေါ့ဟေးဟိုရှေ့ကလာနေတာ
တို့ရွာရဲ့တထီကြီးဥပဒါရဲ့ตาအကြီးရောင်း60ကိုတက်ဘူးကြီးမဟုတ်လားအီလီပါဇက်ကလည်းပေါ့စီပေါ့စီနဲ့ဘာကားထားတယ်များယူလာလည်းမသိပါဘူးအီအီတော်ဝှထားလိုက်ကြလဲကြည့်ပါဦးလေဘင်းမှာလည်းလက်ကမွားချီးလို့အောက်ကလည်းစွတ်ကျဲအပေါ်ကရှမ်းသားအဖြူလက်ရှိနေဆိုတော့ခုဘက်ရွာကနတ်ကတော်ဒေါ်စိန်ကျော်ကြီးကြနေတာပဲဟုတ်ပါကြီးညီကပေါ်ပိုင်းချင်းမှုနေတာကိုအောက်ပိုင်းလည်းကြည့်ပါဦးဘောင်ကောက်လုံးကြီးရဲ့ရှုဖနာပဒုံးရောင်ကြီးရဲ့ကြက်တရေမရှိဘူးလားဟင်ခုမှတော့တော်တကြီးကြနေတာပဲအသားလေးတက်ပူကြီးကိုမြှောက်လိုက်ချလိုက်လုပ်ပြမယ်ဟောကိုတက်ပူကြီးပါလားဝေကောင်းစားကောင်းနဲ့ဆိုတော့မဟုတ်မှလွဲကောမြို့ကပြန်လာတယ်ထင်တယ်ကိုတက်ပူကြီးတို့များခုလိုဆိုတော့ချောမှချောပဲဟလိုဟူ You are sisters my wife You are sister my wife တို့ပါလားဟဲဟဲဟဲဒါနဲ့မင်းတို့ကဘယ်ကပြန်လာကြတယ်တော့ဟာကျမတို့ကတော့ထုံးကတိုင်းပဲပေါ့ကိုတက်ဘူးရဲ့လေထဲကပြန်လာတာလေရှိုးကတော့တကယ်ပဲဟာဒါကိုရှိုးလို့နင်တို့ကခေါ်နေသလားရှော်ပါဟာရှော်ပါဒီလီနင်တို့ကတော့လေသူများပြောတာကြားနဲ့ပြောတော့ကရှိုးပဲသိမှာပေါ့ဓာတ်တဲ့ကောင်းတဲ့စကားလုံးတွေလေအစင်တန်းရှိတဲ့အုံနှုံတွေငါအိမ်ကတကောက်ဖာကြီးထဲမှာတပုံတစ်ကောင်းကြီးရှိတယ်ဟဲ့မြင်သိသလားကျမတို့ကတော့ကိုတက်ပူကြီးလိုအင်္ဂလိပ်စာသင်ထားတာမဟုတ်တော့ဒီလောက်နှိမ့်နှိမ့်ချွတ်ချွတ်ပဲသိပါမလဲရှင်တကယ်ပြောတာပါမြို့တက်ပြီးသားရုပ်ရှင်မင်းသားလှုပ်လိုက်ရရင်ကောလိပ်ဂျင်နီဝင်းဆိုတဲ့မြန်မာကြီးနဲ့မင်းသားနဲ့တထရာတဲ့ပဲတကယ်တူတာနာမည်တခါတည်းကြည့်သွားမှာပဲဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အေးကောလိပ်ဂျင်နီဝင်းဆိုတဲ့ကောင်ကလည်းငနေရလေငါနဲ့ကတထရာတဲ့ဆိုပဲဟာဟုတ်တယ်ဟုတ်တယ်တူတယ်ဒါပေမဲ့ဒီကောင်ကအပြင်းမလေးတော်တော်သားမဲဆိုပဲဟာငါတော့လေသူ့ထက်စားရင်တော့ဖြူပါသေးတယ်ဟာအီးနင်တို့ပြောသလိုလေရန်ကုန်တက်ပြီးရုပ်ရှင်မင်းသားလှုပ်ဖို့လေငါတော့ဆုတ်ပြတ်လိုက်ပြီဟဲ့ကောင်ကျေးဇူးရှင်အခုဘယ်ကကြွလာသလဲပြောစမ်းပါဦးဟုတ်ပဲရွာကပြန်လာပါတယ်ဒက်ဘာဝဒက်ဒီဟိုကတော့ပါရဲ့ဘေးဟိုဒက်ဒီပါအင်းဘေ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 းဘာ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 ဒက်ဒီလေဟင်ညနာကကြောက်ကြောရေပက်ထားတယ်မြင်တာဟင်ဒါကတော့ဖိသားဆိုတာဖိလူပဲပေါ့ဖေရဲ့အေးဟုတ်တာပေါ့အဲဟုတ်ပါဘူးဟာဘာလဲမင်းကအဖေတယောက်လုံးကိုနောက်တလို့လို့ပြောင်းတလို့လို့နဲ့မင်းအခုအပြိုကြီးမရှာမအင်ကပြန်လာတာမဟုတ်လားအဒါကတော့ဖေရဲ့ဝါသနာကအဲ့ဒီဘကြတော့ဖေနဲ့သွားတူနေပြန်မှာကောလားတော်တိုက်ဟုတ်ကဲ့ဘာမှစင်ကြီးမပိနဲ့မင်းဟာလေတနေ့တနေ့ထိုင်တော့မိမပိုးရွာတဲ့ရှောက်ခြေအဝင်းအောင်လှုပ်ဖို့ပဲမတတ်တယ်မင်းကမင်းတစ်ထဲသားသူပြီးမင်းလက်မထောင်နဲ့ကိုရှိရှိတော့ကလေခရင်ရှိစေတစ်ထဲသားကြောင့်မင်းမကြဘူးလားပေါ့ဟင်မိဘမရှိတော့ကုန်းကောက်စရာတောင်မရှိရှာလို့သင်ရမွဲတည်ပြီးသူခမရတရောင်းသားဖြစ်သွားတယ်လေဟာသနာပါရဲ့နော်ဖဖေသနာပါရဲ့မင်းကိုတနာခိုင်းနေတာမဟုတ်ဘူးကွာသင်္ကန်းသားယူခိုင်းနေတာကွာအာဖဖေကသတ်ဟိုတဲထင်သေးတော့ဘူးကျွန်တော်ကအဖေသားငယ်ဖိုးမှတ်လို့မဟုတ်ပါဘူးဖဖေဟွန်းမြို့တက်ကိုပြန်ရတယ်မဲတော့မှန်ပြန်မနေဘူးကျွန်တော်ကတော့ပညာသင်ပြီးမြို့တက်ပြီးတော့ရုပ်ရှင်မင်းသားလျှောက်လို့နောက်နာမည်ကြီးလာအဲ့ဒီတော့မလေးငါတားလိငါတားလိနဲ့ဖဖေရောမမီရောမကြောနဲ့နော်အဲ့နာပဲဖဖေဒါပဲပြောအောင်မဲအောင်မဲနာမည်ကူကြီးသားကြာနေတာပဲချွဲချွဲပြစ်ပြစ်နဲ့စကားပြောနေလိုက်တာမင်းကမင်းကိုမင်းတော့ဟုတ်လာပြီအောင်မင်းနေတယ်ဗောအေးကိုနဲ့တန်ရတန်ရအစင်မှန်းရတယ်ကွာအခုဆိုမင်းနဲ့ရွယ်သူဓာတ်လူတွေဟာလေလုပ်ငန်းကိုအသီးသီးမှကိုတာဝင်ကိုစီနဲ့တန်းပြီအလုတ်လုတ်နေတာဘာလို့အားကြစရာကောင်းလဲမင်းအခုတည်းကရောင်60ဖြစ်နေတုန်းပဲမင်းကိုဒီငါမွေးရတာဝိုင်းတတ်တယ်ကွာဟာဖဖေကလည်းဖဖေမွေးရမှုဖွင့်နေဖဖေကဘယ်လိုလုပ်ပြီးတော့ဝိုင်းဆရတာလေဟွန်းတေပြောလိုက်ရတလောက်တောင်ငါဆောကားတဲ့ကောင်ကဲဟာဟုတ်ကဲ့ကဲဟာဗလေကဲဟာမလေးမလေးမေးမေးကဲပါဦးကဲပါဦးဒီမှာကျွန်တော်ဟိုထိဖြစ်သက်သက်ပတ်နေတာဟဲ့ဟဲ့ဟဲ့ဩဘလို့ဖြစ်ကြတာလေလူကြားမကောင်းသူကြားမကောင်းတကတဲ့တော်တာကိုအပြည့်မရှိဘဲနဲ့ဖူဖူကရိုက်တယ်ဗျာဟုတ်တာပဲတော်ရှင်ကလည်းရှင်ဝမ်းနဲ့မလွယ်ရတိုင်းမင်းမြောက်သားမနေနဲ့ဟင်မင်းမြောက်သားနေလို့အခုလိုပြက်သိနေတာပြောတယ်အခုဆိုမင်းအဖေတောင်ပြုံစော်ကားနေသိရလားမင်းပါတတိချာမွေဟာဟာဒါဆိုမမေဟေးမမေကိုလေချလင်းတောင်းနေတာဗျာမမေမခမ်းနဲ့ညီးနေလေ
မင်းကိုဒိုင်သွားလိုက်မယ်နော်ဟဲ့ချလင်းဆိုတာဘာလဲตาရဲ့မင်းကြီးကလေးပြချလင်းဆိုတာလीမင်းကိုစိန်ခေါ်နေတာဗျခက်တော့ဗျာအော်ဒီလိုလားဟုတ်လားဒီမှာကိုဘတ်တာဘာရောဗျာရှင်ကကျမကိုစိန်ခေါ်တယ်ပေါ့မေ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 အေးမဲတင်ကလည်းစိန်ခေါ်ရင်တိမ်ပေါ်အထိလိုက်မယ်ဟေးတိမ်ပေါ်အထိလိုက်မယ်ကဲဟာကဲဟာအမေရမလဲဗျာမလဲကွဲပါပြီဗျာကောင်းကွဲပါပြီဗျာဒီမှာဖေးပါလဲကွာဖဖေးကိုကျွန်တော်ရှင်းရှင်းပဲပြောမယ်ဗျာဒီနေ့ဒီချိန်ကစပြီဖဖေးကိုလေအဖေဖြစ်ကကျွန်တော်စွန့်လွတ်လိုက်တယ်အမှန်မှန်မှန်ဒီတော့မှသတင်းစာမရှိလို့ပါဒါကြောင့်ကျွန်တော်မထည့်ပါဘူးလေဟမ်ဒါကြောင့်မလို့ပါဇက်နဲ့မျက်နှာအဘူခံပြီးလာပြောနေတာပါအုံးမမင်းကကြီးကြီးကျယ်ကျယ်မင်းကအဖေမတော်ခြင်းတော့ဘူးပေါ့လေဟုတ်လားဟေးငါကလည်းဂယုတိုက်ရမှာလားကွာဟမ်မဆိုင်လည်းရပါတယ်ခင်ဗျာဂယုမဆိုင်လည်းရပါတယ်ဒါပေမဲ့ကျွန်တော်ကိုအမွေပေးပါအမေအမွေရရင်ရန်ကုန်ကိုသွားတော့မယ်။ကောင်းပြီကောင်းပြီကောင်းပြီ။ဝေဘလောက်ယူမလဲပြော့။တသောင်းတသောင်းဟုတ်လား။ဟေးနဲရဲကွာ။နှစ်သောင်းယူဟုတ်လား။ဟေးဒါပေမဲ့ဒီငွေကုန်သွားရင်မင်းငါအိမ်ရစ်ကိုမနှင်းရဘူး။နှင်းဖို့လည်းမကြိုးစားနဲ့ဒါပဲ။စိတ်ချပါ။ကျွန်တော်ကလေဒီတော့မှနေလို့လေလေ။မရပါဘူး။ချွန်းစွန်နန်းနဲ့။ဟင်းကဲဒါပေမဲ့ကျွန်တော်သွားခင်ပြေးပါအောင်။အဲအောင်မတော်တော်လူဝဝရကောင်။အေးပေါ့ကွာ။လူလောကကြောင့်လဲလာလိုက်အောင်ပေါ့မင်းကမင်းအတော်ဟုတ်လာပြီမင်းထင်းနေတာကိုကွာအင်းမဲတင်မရှိတာပဲကောင်းတယ်လူမကာစီကာစီနေဦးမယ်ဒါဘသူအပြစ်မှမဟုတ်ဘူးသူ့အပြစ်သူ့အပြစ်ကိုကျွန်တော်စိတ်မချလို့ပါတောင်ကြောင်လိုက်လာ။အခုတည်းကကျွန်တော်ကိုရွာကိုအောင်းမိနေပြီကိုကြီးက။ဟာငန့်ကြီး။ယောက်ျားဆိုတာဆုံးဖြတ်ချက်ချပြီးရင်လေ။နောက်ကိုလှက်ကြီးကိုထုံးစားမရှိဘူးနော်။ရှိကိုပဲရှိတယ်။ကဲပါ။ဘာမှပြောမနေနဲ့။ကားတွေပါလေကြည့်အောင်။တော်ကြစကားပြောကောင်းနေလို့။ဟွန်း။တော်သားတွေတော်မှမသိပဲမြို့ခါမှာကားတိုက်ပြီးရှောင်းနေအောင်မယ်။မင်းကလည်းကွာတူတူပြောစမ်းမကွာ။ဘေးကလူတွေကြောက်ကုန်ရင်တော်သားမှလူတိကုန်မအောင်ကွာမင်းက။အမလေးအားလန့်လိုက်တာဂလူဂလူဂလူအဲ့ဒါကြောင့်ခက်တာဗောကိုကြီးကကျွန်တော်ပြောနေတာဗောဒီမှာဂျန်ကုန်မြို့မှာလीမင်းစိတ်မရှင်ခံသွားမယ်တိလာကိုကြီးမင်းကလည်းဒါပဲပြောနေတာပဲကွာအထုပ်ပိုးတွေကိုမနေမနေနဲ့ဖြစ်နေရတဲ့တိကြားရမယ်မင်းလူကလည်းကြည်သားမဟုတ်ကွာဒီမှာမင်းကဘယ်နာရတယ်ကွာမင်းဆရာကကျွန်တော်ပြောသားပဲဒီဖာစုပ်တွေတောင်းတွေကိုမယူလာပါနဲ့ဆိုတာဂျန်ကငွေရှိရင်ဘာမှစုပ်ဝင်လို့ရတယ်ကိုကြီးနားမလဲဘူးလားဟာအင်းနဲ့ဒီကမ်းပြပြီးဆင်းလာမှာတော့ကွာငါပစ္စည်းငါအကုန်ယူမှာပေါ့ကွာမြတ်ဩဟုတ်ကားစီလာလို့နာမကူကားတာကူကားလာလာလာကိုကြီးတက်ကြမသိအထုပ်တွေအကုန်ပေါင်တင်ကွာဟေးဟေးကျင်းလေးဘယ်နဲ့ဟာလေးဘာလေးကွာကြည့်လို့ရပွဲကမိတော်ခံရတဲ့ပြီကြာလာပဲမထုံကိုဘာလဲဆုံးလို့ပါလားဟေးဟေးဟေးခေါ်လို့ရအဲ့ဒါမိန်းကလေးစီးတယ်ပါတော့ဗျယောက်ျားလေးပေါ့ကရှင်းမှာဘယ်လိုလီလူပါလိမ့်ဟာဒီထုပ်တွေမရဘူးဗျဆင်းစင်းစင်းเบ้าต้อเปรมันมันติตอรอควายละหลูเป้ซั่วเสียยูนี่มีน้องนี่โทกเมียต้อเบ้ดิอ๋อนี่ล่ะกูยะดิเมียก้าเสียมินเล่ลิยูอ่ะสะตะระมายไวฟ์ผิดจริงเลยโหอ๋อเฮ้ยพูมาอิงกามะซุนแลก้าซีลานี่ดิยะเบ้ไม่รู้พูมาพูมาดิก้าเราตะซีลงหน้าลงยะเมก้าเป้ผั่วก้าเสียခဏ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 ကြီးလေးမင်းတန်နေစမကွာငါစကားပြောမေးဟာတယ်အခွဲစီဘာကတော့မလဲဘူတာလားဒဲမောစိတ်လားအဟုတ်ချင်းလားဟာတယ်အေးစိတ်လားခမည်းပြောတာတခုမှမဟုတ်ဘူးဒေါ်မြစီကိုကျို့လို့သွားမလို့ဗျဟုတ်တယ်မလားငါကြီးအယူယူဟာတယ်ဘာကဒေါ်မြလဲခမည်းပြောတယ်တော့ကြောင်းတော့နားမလဲဘူးခမည်းပေါင်းနေတဲ့ထင်တယ်ဒါရန်ကုန်ဗျရန်ကုန်လုံနာမပြောရုံနဲ့ဒါခါရအိမ်ကိုသွားလို့မရဘူးအော်ဒီလိုပါခမည်းကျွန်တော်ကိုကြီးကစကားပြောနေနဲ့လောသွားလို့ပါအေးဒီလိစ္ဆာအတိုင်းပါဒီမှာရော့ဟာရဲဒါဆိုရင်နားဆက်ပြရမှာနားဆက်အေးပါဗျာဟောအကူကြီးတို့
ู่นี่กูใช้ไม่เส้นบ่มีเส้นเนี่ยเบลูผิดล่ะจ๋าดงฮ่าเบลูผิดอ่ะมะเลยฮะอะคูอีตะปูบ่พี่ๆเนี่ยสกาเมียพี่เจ้าโหถั่วล่ะดูงาตู้ใส่ไม่ชาแล้วนอกกว่าไล่ล่ะแกฮะผิดอ่ะเม้ผิดดูดินี่รู้สิมาขนาดเต็มเม้นดงเป็นเลยผิดเลยพะล่ะนี่นุสิโอลาบ่ลินี่นุโกทินยอดสิยะเลยเลซ่ามะเน่กูต้องอยู่อะฮะจังหวะเตบาရှင်เตบาตะเป็ดลงเมนนี่มิซันนูอ่ะติวาเนตาญิอตุดูเสดนาชีปี้ดาบาตอดาเน่เฮ้หึนี่เมเมดอมยะก็ฮะอ๋อชีบาดิอะเมนนี่เฮ้ตุ๊กะเอเดรีบาล่ะโอ้คุณลุงมะเหมี่ยวลีเมตุ๊ยยาตาดิกูตี้เลยย่าโดตลอดนี่ตี้ปีวันตาตาล่ะเวกวยเฮ้ดาเน่อุบาตานี่เมดีลูกก็นี่ก้าวหญ่าเยล่ะโอเคก้าวมาก้าวมาครับเนี่ยก้าวมาだใบแม้อะกูจนเราญีโกลีเนี่ยพอเปรุเนี่ยไม่จีลูกตะคายไอ้งาซิ้นล่ะจ๊ะฮะเราเนี่ยต้วยวินยายียาบาเรนอดิเมอะเมนี่เฮ้ตี้อยู่นี่หมอกพูตะแตลงเมมีนี่นี่ไหนมาดิกวยตะตะนี่มานี่ไหนมาดิอ๋อดาเน่มิมิบาลีกาก็อะยินลูกเวติติเมียๆเป้หมอล่ะฮะดาก็รอลีซานมุนายิหลุดเดฉิตมาตึกฉิเล็บพยาเนี่ยတော့မတုတ်ရဲ့ဟုတ်တော်ရေဒီမှာကိုကတာဟဲ့ကျောက်သားတွေအခုလို့ထွက်သွားတာရှက်ရောက်ရှက်ရောက်တိရလာဟမ်ကျမသာရှိရင်လေတိတော့မဖြစ်ဘူးအိုးအိုးကျောက်သားတွေကိုအခုပြန်ဟောပဲဘာကွာငါကြောက်ဘူးလို့ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ငါကြောက်မဖူးကွာငါကြောက်မဖူးမင်းကြောက်မင်းကြောက်မင်းကြောက်啊送我路西米歇个咖啡咖啡呢哭到半夜洗澡了哼爸爸那洗澡了请你恰了哭了先到了天马包到你恰的别恰好过你把对单机对爸妈送我那个牛的一马餐饮当狗你来救我包括哼你个爸呢爸妈你家呢你把英国的声音了哦先啊就够让你恰比包了恰的先慢你的了เจ้าโกชิไม่อยากกินหรอเจ้าโกมาไม่อยากกินคงชาบาแม้ลูกเปียวๆอะไส้ตอกเต็มแม้ลูกเปียวๆเกิดอะไรล่ะคู่รอชิงอ่ะดีสกาเรโกแม่เลยบ่ฮอดดีสกาเรโกตะเหมี่ยวเปียมะนี่บาเนกว่าเปียวฮอเปียวอ่ะเปียวอ่ะเมชิงโลลูไซไม่ชิได้ลูกโกติโลเปียวอ่ะเมตีล่ะอุ๋มเวจีจ้ากะกะจีกะนี่อาทีออกเนาะเปียวไล่ฉินเด้แหละตองอุ๋มเวลิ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 จีซาจีตาเปียวเลยเกเลยบาเวล่ะฮะเต็งอ่ะเลยแกฮะอุ๋มเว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 นอกทางงาค้องกวยบาดิยาอ๋อนี่ค่ะงาคำแม้สิโลนี่ย่องแจ๋ดิบ่ดีตะคารงาบ่คำบ่บ่ตาบ่คำแกฮะอ๋อชิงอ่ะดีโลล่ะแกเหแกกว่าอ้าวแม่ดูว่าแล้วแกเหรออ้าวมันนี่ล่ะดูล่ะกว่าแกตัวจะบอกอย่างนี้ล่ะแกโอ๊ยมิซายหึบาลีกูยินเต็บปูยอ๋อเนี่ยแหละพี่ลิงออกดาฮะกูยินเต็บปูกูยินเต็บปูน่ะมาขอซ้ํามาเนี่ยฮะฮอดโตก็เต็บปูไม่หู้ดอกบ่บูงายางซาจีจิมีเต็บปูขึ้นนี่เมียตีตาเนี่ยฮะအမေဟိုကြကိုရင်တက်ဘူးကနာမည်ပြောင်းတာလည်းဖဲ့ရင်မှမတိုက်ဖဲဘူးရှင်မိဆန်ဘယ်သိပါမလဲလို့ဒါဆိုမိဆန်ဘယ်လိုခေါ်ရမလဲပြောအကိုရှင်လို့ခေါ်ရမလားအာမကောင်းမကောင်းအဲ့ဒါလည်းမကောင်းဟာကိုကိုမီဟာအဲ့ဒါလည်းမကောင်းသေးဘူးကောင်းပါအဲကိုတက်နှုတ်ဟာဟာသူ့ကိုမာဘူးသူ့ကိုသူ့ကိုမာလည်းနာမတွေ့ပါလားဟာကဲကဲကဲใช่มั้ยยูยูไปขอฮะเนาะเอออะกูรู้ขอฮะเนาะโหเนาะจิมี่เต็บผู้สร้าတော့ฮะตะชาลูกนี่ขอซ้ํามาดิฮะเนาะอะกูรู้ขอว่าเออล่ะเว้ยก้องมาดิอะกูรู้เว้ยขอมั้ยเนาะเอออ๋อดันเนี่ยยัวมาတော့งาเมิดทะได้สกาลีนี่หม่ํามิดีล่ะฮะหึโตบาเมียนเลยอะกูเอ๊ะอ๋อโหฮาลีฮะเนี่ยแหละมีได้อย่างว่าฮะกูจะมองนี่น้องไอ้นอกพวยอ่ะดิบุษยอมมาดิอ่ะเนี่ยตั้วบาบาแม่ไม่ติดอูเออมาเช็ดมณีซ้ํามาเนี่ยงาต้องมาเช็ดพ้นเนี่ยฮะเนี่ยแหละดิตีเยซอกฉิไล่เลยกูก็ด้วยไปฮะฮะโหตเบตุก็มาเน่กูเน่2รอบฉิดาซ้อเรลูไม่เปล่าฮะกูเอมีซ้ําดาดิไม่ซินซาดีบ่าวมีซ้ํายินเด็ดแค่บาล่ะฮะกูทุยอก็ดุเนี่ยยวยดูดิจีบเห็นล่ะจ้ะเดี๋ยวกูปุซูมาโรคุยปูโรฮะมักวะตุโซยินกูก็เลย2รอบสีต้องย่าเนี่ยย่าพี่ฮะกูอ่ะเลยบ้านชอบปิ่นนี่มันไม่ดีอืม
စေတန်းအောင်ပြီးမှအခြေရေးကိုစဉ်းစားမယ်လို့မီဆန်ဆုံးဖြတ်ထားပါတယ်။ရှင်ညာတင်ချိန်မှလေဒါတွေကိုအုံနောက်ထဲကိုမထည့်သေးပါဘူးကွယ်။ဟာရောင်းမတူရင်းများလိုက်လားဟာကျသားမဦးတို့ရောမဆရာတော်ပြန်လို့မလို့ပါနဲ့လीလာလာမြမဆိုင်ပါလားဟာအာဒါဝမ်းသာအတွက်လေကိုကြီးဟာမနေ့မိုးလေးမျက်စိနှလုံးပွင့်တဲ့အချိန်ကစာပြီးတော့မိုးလျှောက်တဲ့အချိန်ထိအခုလိုရုန်းကန်နေမှာ10မိနစ်လောက်ဆိုတာသူတို့ဖို့နတ်မောင်စားရကူကြီးဟိဟိကောင်ဟိကောင်ဟိကောင်ဟင်းဟိုမကြီးသားဘာလဲကိုကြီးတက်ဘူးဟိုပေါ့မကြီးသားဟင်းခေါင်းကြီးနဲ့မျိုးသမီးတယောက်ကွာလမ်းလေကောင်မအိုးကိုလိုကလာဖြစ်နေပါလားဟာတနာပါလေဟာမူလီလီငါကွာခေါ်လိုက်မေးမိဒီမနေကြတာလားဟာကတိုင်နေမှာကတိုင်နေမှာကတိုင်နေမှာဒုက္ခဒုက္ခဒုက္ခအိုးဟာအကိုကြီးဩအကိုကြီးကတိုင်မှာအဲ့ဒါရင်ရင်းရဲမေကိုကြီးဟိမော်တော်ပီကယ်လို့ခေါ်တယ်လာအာခက်ပါလားတဖီရင်အောက်တာပဲကိုကြီးကလည်းနော်ဒီမှာဒီဘယ်ဟုတ်ကွာမင်းခက်ပါလားကိုကြီးရဲ့ကဲကိုကြီးဒီဘာလားဆိုလားအရင်လားဆိုလားအဲ့ဒီလမ်းတွေလည်းရှိတယ်ရုပ်ရှင်ကုမ္ပဏီတွေတော့စုံးနေပြီကိုကြီးကအေးအေးဟာမင်းကမဖြစ်တဲ့ပြင်ဝိုင်းအားကြီးခန်းနေရတာပဲဟုတ်လဲဟုတ်တာပဲကိုကြီးနဲ့ကျွန်တော်ဝစ်ထားတဲ့ဖက်ရှင်ကနတ်ကတော်လူးလူးအချောက်လူးလူးဆက်ရှိရာစုတော်တကြီးလူလူဖြစ်နေတော့အမလေးဟားဆရာကြီးဖြစ်နေတာဟောကိုကြီးဟာဒီမဖြစ်ဘူးညိုကြီးရောက်လာမှတော့ညိုကြီးစတိုင်ပဲဝစ်ရမယ်ကိုကြီးဘယ်လိုဝစ်မှာလို့ပြီဟိုဆန်းရှိကိုတော်တွေဝစ်နေကြတယ်ဂျင်းဆိုလားဘာဆိုလားအဲ့ဒီဝမ်းဆက်ကိုကျွန်တော်တို့ညီကိုနဲ့ရောက်ဖက်ရှင်ဝစ်ရမယ်ဖဲ့လိုက်ကိုကြီးဟာတော့ကွာအေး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 ဟင်းမင်းမင်းပြောတာမှန်နေဟိတို့ဒီတိုင်းသာဆက်နေလေကဘာလက်ကြီးတယ်လေနောက်ကိုခလေးတွေဝိုင်းအောင်လိုက်နေတယ်လေတို့နောက်ကိုလေလေအလိုက်ခံရမှမင်းကျင်းသိနေတယ်မောင်ဟာဟုတ်တယ်ဟုတ်တယ်ဟေးကျင်းကဟေးကျင်းကဟာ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 ဘောတော့ပြလိုက်ပါတော့ကိုကြီးอ่ะတကယ်ပဲကိုကြီးနဲ့ခီးသွားတော့ဘာမှလိုက်လာတာမဟုတ်ဘူးကိုကြီးอ่ะမျိုးနစ်ပယ်ကဈေးတွေကိုလိုက်ဖမ်းတာကျွန်တော်လည်းမဆိုင်ဘူးကိုကြီးရဲ့ဟီးမသိဘူးလို့ကပြည့်ရပြည့်ရဆိုငါလည်းပြည့်ရမယ်အောင်ပြီးငါပြည့်ရပေါ့ကွာကဲဘာလို့ဂျင်ပေါင်းပြီဆိုတာဘာဝေကြစိုးလီမောင်ဒီစမ်းအောင်အကူကြီးတို့ဘယ်သူမှမြောက်ပေးလိုက်လို့ဂျင်းဝမ်းဆက်ကိုကြီးနဲ့ဘယ်လိုဖြစ်နေကြတာလဲပြောစမ်းအောင်အကူကြီးတို့ပုံမှာလာဟားနေရတယ်လေဝစ်သွားတဲ့အဝင်ဟောင်းนี่လည်းပြန်ပါလာတာမတွေ့ပါလားပြောစမ်းအောင်ဟုတ်တယ်မိစားရေတို့ညီကိုနှစ်ယောက်ကတော့ဒီမှာသူများတွေဝိုင်းဝိုင်းရင်းနေကြလို့သူကအရေးကိုနေလဲလာတာဟာအထယ်အောင်တယ်လေတို့ဒီအဟောင်းတိုင်းမှာဝင်ရောက်ခဲ့ပြီရှင်ရမင်းဝင်နေလေအခုလို့ဆိုတော့ဒုညီကိုနှစ်ယောက်ကပုံစံကဘယ်လိုဖြစ်နေသလဲအမေဟိုးမိစန်းဆုံးဖြတ်ပေးမယ်နော်အကူကြီးဖိုးမှတ်ကရုပ်ရှင်မင်းသားကြော်ဟင်းနဲ့တူးတလူလိုပဲလဲလဲတကယ်ပြောတာဆရာအကူကြီးတက်ပူကြတော့ဒီနေ့ကက်ဆက်ဇလန်းဒီမှာနာမည်ကြီးနေတဲ့ရုပ်ရှင်မင်းသားအကယ်ဒမီကောလိပ်ချင်နေဝင်အတိုင်းပဲတကယ်တကယ်ငါကဘာလဲ။ဟဲ့။ဟာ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 ။အကိုကြီး။အကိုကြီး။အကိုကြီးတက်မှု။တင်ရအောင်။မစ္စလုံးပေါ့။အကိုကြီးပြောပါဗျာအကိုကြီး။အကိုကြီး။အကိုကြီးလူလောကကြီးအလင်းမ။ကျွန်တော်တို့ထားနေတာအကိုကြီး။အကိုကြီးတက်မှု။မစ္စလုံးပေါ့ဟာအကိုကြီးငါအကိုကြီးနေပြီတင်နေ။ငါလေး။လူဝါ။တူတယ်လို့ပြောလိုက်မိတာပါ။တာဆိုငေါ့ကိုရင်တပူကိုရင်တပူကိုကြီးကိုကြီးကိုကြီးဒုက္ခပါပြီကိုကြီးကိုကြီးဟေးရမငုံနေရတယ်ကွာအာငါခိတာခဏနှပ်ပြီးသွားလဲတာပါကွာချစ်မှဖြစ်ရတယ်ကိုကြီးရဲ့
你们家没别人，啊，我到到山上呢，多加点包。嗯，可以不要，蛮可以。像我苗裔啊，留的面子了，还没人接我呢。嗯，假如你和我过去嘛，把那男的都来输赢，真会这个怕的眼泪流。你瞧，哎，俺爹又多的，看吗？老大姐啊，接一把啦。哦，都感谢，接一把拉手的，他哦没的了喂。假如你过来，哎呦，我不高兴的可以啊。故意转的，知道吗？不老听也看一下我们书，知道不知道嘞？哦，队长骗的故意。阿尼，阿估计有些没那皮肤业务的，把米皮比咱忙过。但你那了哩，我哩也就看咱嘛不过米。嗯，故意个那表呢，知道个怠慢听，怠慢面。像你牛叔的，撸来撸脚的个包吧别人。真的故意的要说是的我来的嘛勾引干高我故意干高我啊是第六对啊嗯第六第八听他老听不要是咯哦听听嘛听嘛听嘛但是现在的过来啊不用来的是他的苦第六加密第六路哎妈嘞有心路安数啦有心名杀数啦有心也不带路公益路用不用吧？嘿，这老公益来嘛嘞？啊？赵平弟，你这些赵不起当，我跟你讲，这老话有什么难得可信的啦呀？哦，也没不，好的好的，这老故意啊，对有什么难得可信啊？哎呀，好啦，有时对节奏这么差异，米路啊，哦，也嘛嘞。这老故意个有什么难得可信的？嗯，那边没车队没事了，可以追你啊，宝贝啊，喏，通开，通开呀，过年那边输赢，今后估计有拼命要多啊，我稍微背上。哦，喏，你讲我来西北的宝贝，喏，啊，对过年来了不？接落来没呀？梁政府嘞，骂他吧，喏，梁胖叔，梁政府，梁政府，梁政府，梁胖叔我不，梁政府，梁政府。哎，俺俩有心搞么的，偷老爷个，偷老爷打我干嘛？嗯，打我干，打我干。哦，哦，哎，啥子东西的来没啦？嗯，梁政府说，哦，我们青年屋落出来，他帮东西的来的。哈哈哈哈哈哈！哦哦，哎，咱俩见面喽，你哥嘛，我买老板嘞。贵赚也贵呀。我俺老卢俺老陈东把里边，咱们没啥啥多多哩。我先说，那当了不着，没别着我边。哎呀，你到了，好吧，好吧，那我们接了。啊，今天我没拿定眼没输赢。嗯，我路嘞，是啦，有心加的加过，阿来从我的顶过老过来，我的顶了过老过，马地马飞也没啦。今天输赢，没那么没加过老唔是乌呀。啊，另外，汤威，哎呀，哎，他从。这老头个，阿里回来个，那时候银行不，他俺也老有差我们呀。啊，如果这老头你个你那银行，阿弟没水银骗你喽，第二个嘛呗，银行不，顺便比他骗你嘞，唱歌。啊，第六首来吧嘞。嗯，哎，第六首，哎，第六朋友们拿唱。嗯，阿弟现在回来，骗我六朋友们，喏，老辈听命喽，你个来要过，接了银行可爽了，喏。第六个第六天你了吧第六天第六天没忘记我路标记老老师有心在你嘞心马了哎马不理我俺拉来了俺拉来过一路是我他们理吧咯嗯我不想来本身也没路啊我哎那个背我没路哈我哪里的是要去是要去路路路公园里你这这不要嘛下路都忙不到吧对哦这回我也不能我也不能我就有心没拿去做呢其实啊一其实啊这个要哎，你咋你没得看我表哪个？这个少你们咯。哦，好。啊，都有几米那皮皮嘿，有几米那皮皮哈，哈哈哈！哈，贵。咦？啊，这开跑了，贵呀，跑一路就是没拿出来，哎，你老包装用老么的呀？乌龟呀？哈？
อินดีเล่ตึกกาลีเนี่ยเลยเปียมาแล้วพี่อะเย็นเลยมาตองนี่รอหึเนี่ยไอ้ยาวินได้วินไล่เนี่ยบริอัปัดอยู่ตะทองรอบสิกเป็นเนี่ยละกว่าอัปัดอยู่ตะทองสรอรอบกว่าเมเบลุถ่ายพี่รอสิกไม่มาบลูมองอ่ะบริตะบาสิกบุสรอตองมาลีมะเน็ดสิกอ่ะเด้กว่าอ๋อแค่ไล่ทานเนาะงาเนี่ยเคอัปัดอยู่ตะทองไม่สิกไหนเลยอะกูยี้สิกไหนตะลอกสิกบ่อ๋อดันแน่กูยี้หีกูยี้ยกฉิไหนแต่คาพูดพูดนายตะลุงเนี่ยอเวอซาเล่บาลีตั้วกระจายออกเปียเนี่ยอีก้องนี่ก้องนี่เกตั้วมั้ยอีอีดีนายเล่เบลาเลยครับเนี่ยอ๋อ150ครับเนี่ยอะลูยาบากว่า150ไม่ยาอูล่ะครับเนี่ยอ่าน้องพี่เดี๋ยวเราขอมาเสร็จบาเนี่ยเกย์150ก็ยามเลยเปียถ้าเราซุ้งซิเว้ยเออ150ยัง150ไม่อยากอยู่รอโหโหโหเสียอีน้องอีอย่าอู้เปียเนเน่ลีโตไปบ่าวเปียอ่าฉันเราเนี่ยดีงวย150ติดไปบาเรดาปะสานติดจาทีนึงลูก150ยัง150ไม่ยายินฉันรู้ไม่อยู่ไหนอยู่ยังอยู่ทั่วมั้ยเกยๆเกยๆซีอู้บ่าวเปียอยู่ทั่วอยู่ทั่วฮะยีดีฮะนายยาอ้อมนี่กว่าฮะถูกละอีอ้อมนี่ฮะทำไมต้องอยากจีซ้ําบ่าวกว่าဟမ်ဒီမဲ့နောင်ကြီးကျွန်တော်တို့မယူတော့ဘူးဗျာဘာပြောလဲဗျာအပစ္စည်းကအစ်မမဟုတ်ဘူးစိတ်ကြီးယူရတယ်ဆိုတာခင်ဗျားနားမလဲဘူးလားဟမ်ဒါလေဒါစင်ညွန်းစီဗျာစင်ညွန်းစီခင်ဗျားတို့ကဘယ်ကလဲဒါလေလာကြောတာလားဟမ်ဒီမဲ့မနေစမ်းမအောင်ခင်ဗျားပြောတဲ့စကားလွန်သွားပြီထင်တယ်ခင်ဗျားပစ္စည်းကဟောင်းနေလို့မယူတာကိုခင်ဗျားကယူစီခြင်းနဲ့တကောင်းလားပြောခင်ဗျားပစ္စည်းအစ်စ်ဆိုရင်ကြုတ်လို့ရှိမယ်အစ်စ်ကိုပေးဟေးဘောရာတို့ဒီအချင်းတယောက်ကိုရှင်းกว่าအောင်မဲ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 အောင เลี้ยวซำบุอะดาเบ้นเนาะนอกเสียเสียยังเสร็จๆละแก่มั้ยอ้ายาไฉมบอลเนี่ยมีอีกคาไม่ย่ายังผิดปูติล่ะสึกแก่บากูยี้เอ้ดีตะกาอกูยี้เนี่ยเปียงหลีเนี่ยไอ้ละกะไอ้นิสากูดีกาแล้วปุ้ยไล่ป่ามั้ยสึกแก่บาดีมาเลี้ยวซำบุอ่าขะญาสกาตีบาสิเนาะฮ้อๆโอเคဒီစင်ကြီးကလည်းတယောက်ပြီးတယောက်လာနေတာပဲတော်တော်စိတ်တက်ပြဖို့ကောင်းတယ်ပြီးကြီးပြန်ပြီးစိတ်တော့ပေါက်လာပြီကွာအခုအားလေလုံးဟုတ်ပြီအားလေလုံးအကျွေးစင်းလေးမှလေးပြပြခက်ခက်ရေးလိုက်အောင်မှန်းဟိုအချင်းမြောက်စီကရလေငွေလဲမှလောက်ပါလောက်ပါမှမသိဘူးအဲပေးရမယ်ငွေကနတ်ကတော့စင်ကြော့စီကအဲ့ဟောင်းယူတာလာကငွေလီတောင်းအာကာပွန်စားလက်ကငွေကတီတောင်းနောက်မှာစီတီလဲဆိုရင်အဲဟုတ်ပြီဟုတ်ပြီဟုတ်ပြီမင်းသားယူဖို့သူစီကယူထားတဲ့ငွေပြန်ပေးရမှာကအဲလီတောင်းအိမ်လာကကတနည်းအတွက်တီတောင်းတဲ့လေယာလမ်းတီကလဖွေးစင်ကလဖွေးရေဘူးမိယာစီကလီကုန်းရဘူကတီးရအဲဟုတ်ပြီကလမအမိနာစီကခြေထားလာငွေစောက်ဆယ်အမွက်လေးစူစူပေါင်းလိုက်တော့ဒီ3,950ပြအာလုခပဲအထွေထွေစည်းရိမ်နဲ့ဆိုရင်တော့ငွေ3မှမရရင်တော့လုခပဲလုခပဲမယ်လို့တော့အောင်လည်းမသိပါဘူးဟဲ့ညောင်ဆောင်ဘူးနေအိုးလောက်လေတီးတီးခြားခြားကြီးခြားဆောင်အဲစင်းခြားဆောင်အဲဟုတ်ငယ်လေးဒီကောင်စီကငွေကလည်းနှစ်တော့တော့ပြေးဘူးဆိုတော့ခဲ့လာလေအဲဟုတ်ပြီဟုတ်ပြီအဲကူလေးမဆိုင်ရဒီငွေလေးလည်းအခုမရပြန်မဖို့မယ်ဟဲ့ထွက်စားအကဲအကဲနဲ့ထွက်စားဟဲ့ကျန်တာဘူးအကဲထွက်စားဟောနေမောင်းနေမောင်းဆရာကြီးအာဘာရင်းများထွက်စားထွက်စားလုပ်နေပါလေဘာသာကယွန်း
အာကြီးဟာမင်းတို့တော့ရောက်လာမှာကိုဟုတ်တယ်ဒီလိုပါကွာဒီလိုပါကားရိုက်ထွက်ဖို့ကိစ္စကိုစဉ်းစားရင်းနဲ့ဘယ်ဆက်ကယုံထွက်သွားလာပါအော်ကဲအိမ်ပေါ်တက်အိမ်ပေါ်တက်ပြအမ်းလာလေနော်ဒီအိမ်ကိုကိုအိမ်လို့ဒီပေါ်ထားလို့အမ်းလာလေနော်အော်ဒါလေโอ้โหๆอ่ะบ่ไปล่ะไปล่ะยะๆๆโหๆอ๋อป้าบาระครับเนี่ยป้าบาระย่อเสียจี้ล่ะอกูท้าไล่ไปดิอ่ะย่ะบาเลยเอ๊ะจารย์รู้แล้วดิมาเป้เนี่ยเราไม่รู้ล่ะล่ะบ่ล่ะบ่เออซาลันกูจูดินพี่ผักขึ้นแล้วพี่บ่เอาเนาะหาอกูยะเลยตัวจูดินไปมาบ่กูยะรอจาอะลูกูยะตู้เสียลงได้ทีนี้ปัญญาเลยปะเนี่ยไปไหนลงล่ะกัดตาไปกูยะเลยอีอีหูตาไปมินเปล่าล่ะอีงามมากบ่เลยกว่าเออมาๆเฮ้ตะมี่ชิตะมี่คุตะลอคุณญีกูเนี่ยเปลี่ยนแล้วไม่ตื่นหรอล่ะตะมี่เอ้ยโอเคมิมี่ตะเย็นเนี่ยสุบีอะทุบปูดิเนี่ยชิงหน้าจ๋าแล้วมิมี่เอ้ยเปตองไส้ลูกเบดีเนี่ยย่องหนีจาเลยไม่ติบ่าวมิมี่อะมินี่แน่ๆป้าบานี่สุซ้ําตาอูตะมี้เอ๋อกูตียาเรดาดิเบฮะตะคู่ปุญญาผิดตัวยินผิดไส้ไม่ก้องเสียผิดเนี่ยบ่าวมิตะมี้เอ๋ผิดบ่ามิมี่เฮ้ๆเฮ็ดไงกะเหมี่ยนายเอาซ้ําหมู่เดียวไปตั๋วเลยกะโอดาเน่မင်းတို့ကတော့ဘသူတွေလဲဒီမှာတစ်ခါမှမတွေ့ဘူးဟောက်ကွာဟောလောက်စားမှုမရှိဘူးခင်ဗျအထက်ပြသွားပြီကားရဲ့လေအဲ့ဒါဘာလဲအလုံးလုံးဖို့လားလာအဖို့လားရပါတယ်ကျွန်တော်တို့ရှိတယ်ဖြစ်ပါတယ်ကျွန်တော်တို့အခဲပါအောင်းမဘာလို့ဝဲအောင်အားရမှာလဲကွာဟင်းငါကသူ့ကြည့်ရှင်ဟုတ်ပြီသူ့အိမ်ရှင်ဒီကငါအိမ်ကွာဟင်းအခုလာကတနစ်စာတော့မပေးသေးဘူးလာလာတောင်းနေရတာခြေကိုတိုးတော့မယ်တခါမှကိုမရဘူးဒီတခါတော့ငါ့အိမ်ကိုငါပဲကြံသိရမယ်ဘာလဲမင်းတို့ကသူကသူ့ကိုသူရုပ်ရှင်ဒါရိုက်တာရုပ်ရှင်ကုမ္ပဏီပိုင်ရှင်လို့ပြောထားလို့ဟုတ်ပါလေဒါနဲ့ဒီအိမ်ကအကိုကြီးအိမ်လားညာဟင်အေးအာတော့ဒုက္ခတွေရောက်ကုန်ပြီအလျောင်ကသူ့ကိုသူရုပ်ရှင်ကုမ္ပဏီပိုင်ရှင်သူ့အိမ်ရှိတယ်ယူဆသူ့အိမ်မဲဆိုပြီးကျွန်တော်တို့ညာပြီးတော့ခေါ်လာတာပဲဗျာအဲ့ဒါဆိုမင်းတို့တော့တပတ်ရိုက်ခံရပြီဘယ်လိုဆိုရင်ကျွန်တော်တို့ငွေတွေကုန်ပြီခင်ဗျကုန်ပြီလောက်ကြပါဦးခင်ဗျာအရာကတော့လောက်ကြပါဦးလောက်ကြပါဦးညီလေးဖုန်းပါကြီးသူတော့ကိုကြီးတော့နည်းကုန်ပြီကွာအားလည်းပိုက်ဆံဒီလကူမီရုပ်ရှင်မင်းသားလည်းမဖြစ်ဘူးကွာဘယ်လိုလုပ်ကြမလဲညီလေးကခုမှတော့ဘာမှပြောမနေတော့ကိုကြီးပြောနေလို့လေဒီပိုက်ဆံ2000နီးပါးလောက်ဟာကျွန်တော်တို့ခင်ဗျားတို့တော်သားညီကိုညက်ကိုတနာပါရဲ့ဆိုပြီးပြန်ရောက်မလာတော့ကိုကြီးအဲ့ဒီတော့စင်ကြီးတဲ့ဘဝမှာအရက်ကိုဖော်ပြုတ်ပြီးတော့ကဲကိုကြီးစောင့်လိုက်အောင်စားအောင်ကိုကြီးကဲငန်းကြီးအခုကြီးတိတ်ဆင်းရတဲ့ထိမှန်းနဲ့လေငန်းကြီးတခြင်းတဘောလို့ဆူဆန်းကွာဟေးချာဟေးဆမ်းမကွာကိုကြီးဟီကိုကြီးတိတ်ဆင်းရနေရဟမ်ကိုကြီးတိတ်ဆင်းရနေကျွန်တော်တခြင်းတဘောဆိုပြမယ်အဲ့ဒီတခြင်းကကျွန်တော်တို့ရဲ့ဘဝအဖြစ်ပြအမှန်ပဲဒီလောကကြီးပေါ်မှာเนี่ยมึงชี้เนี่ยนะกวยเลยมาเอ้ยถูกแล้วมึงชี้ให้กองซูยเบลูมาทําไมลูกป่ะอูยาเอ้ยไอ้นั่นแหละกูยิตะกูเอ้ยเฮ้ยจนเราตัวมันกูวิชาจะไว้ลูกไร้เลยฉิดจะมาโอ้ยเนี่ยนะชื่อเนี่ยนะนามเนี่ยนะดาวจีเลยอันซอมมุโลกิกวยมูยเนี่ยโลกะมุแมแฟนโตตู้มาไม่ก้าวลงสู่กวยกวยเอ้ยชื่อว่าติ๋นติ๋นแกบอกกวยเอ้
Kuyi tabuyi. Baru ngaji, baru. Baru, baru. Sinya kuyi kumumi, yaumi kumi. Kisang si bau kua. Cipu lem, si de. Jauh bawa ma. Ya kuda, apolu ya bi. ก้วยน้าบ่ว่าครับก้วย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 ก้ว
yes. Yes! Amalo, you know, man, look what took on a book. Just the way I told it away. Yes. Tickets and up with the loo, man, thank point up. You are my so well, see him. You know, Mount Deborah, you know, ye. Puma. Now, the young woman, you mean that pitch, you know, I did. She didn't really go lonely, Kaya, though, I do it. I mean, I just say, you know, I'll be the girl. A poor old mean, yeah. Yes, I name a year good town. Town in Abagamia. Get the bonga. Eh? Get the bobo. Love, เจ้าโลญีโกเลยเอาเจ้าโมမျိုးပေါ်မှာအချင်းဖောက်ခံရလို့ငွေတွေကုန်တဲ့เจ้าကိုပြောတာခင်ဗျားသဘောပေါက်တယ်မဟုတ်လားအာသဘောပေါက်ပါလေရန်ကုန်မျိုးကြီးဆိုတာဟုတ်ဒါပေမဲ့ကြည့်ရခံရမျိုးကြီးပါဟုတ်အဲ့ဒီမျိုးကြီးကလူအောင်သူကောင်းတွေရှိတယ်လို့လူလျှောက်လူပဲလူလဲလူညာတွေလည်းမျိုးကြီးရဲ့ကိုယ်သိက္ခာကိုထိကြအောင်ရှိကြရတယ်ဟုတ်ဘယ်သူမှမပြောနဲ့နောက်ဆုံးရှင်းရှင်းပြောရင်เจ้า
ไอ้หนูน่ะดิตาถ้าแกบอกไอ้ย่อตอกเลยอุ๊ยอ่าแกจําจ๋าอูยนะสงสารเอาเปลี่ยนไปตนาเลยด้วยแต่ก็แกทําล่ะไม่มีใครบอกอ่ะแกใจอ่าเข้าซวยแล้วโชว์เลยแล้วเบี้ยนอกถ้าน้าไปดีล่ะครับขะยาโจติดตนาเลยอ่ะย่อตาละซ่ายา ขนาดนี้ใครตะแล้วเหรอมายะดิอูกิตัวตัวตัวเฮ้ยบ่าวจ๋าเลยเฮ้ยโอ้เสียกี้อารมณ์นี่ที่ยะเลยงาเลยจ๋าเลยเสียกี้ฮะยังไงอ่ะไห้ฮะอะเจ้ามาเลยบ่าวจ๋าเลยจนเราบ่าล่ะชินเลยมั้ยกูน่ะบ่าล่ะกูน่ะบ่าล่ะอ่าอย่าเป้บ่าวเลยเป้บ่าวล่ะแล้ววะซื้อๆว่าจนเราไม่ตอกเนี่ยบ่าล่ะดิอ๋อกูล่ะว่าลงเนี่ยตอกเลยหลูล่ะโอเค เฮ้ยดูบ่อะยาเอลิลูเปลี่ยนตัวไปแล้ววะยาฮะดาริซโนรูกูปัดตัวไปมีบ่อ้าโกยแมดิ้งเฮ้แมดิ้งจ้าบาเลกูบ่ตายแห่ มิงกันเลยกว่าคันเนี่ยไปเอานี่ล่ะล่ะซ้ํามาอูงกว่าอมลีดอที่แม่อเจ้านี่ตีนโหลวินเล่นนี่ล่ะวะตอแกสอซาบาไก่ซาบาเปียวไม่รู้เลยโหกองนกองตาแล้วมะล่ะเรนแล้วไม่จ่าตอรอจ่าพี่กว่าดิกะลาชินดะลาแล้วบ่มาติหยังงารอดิกองนี่บ่เมียผิดนี่เด้สุดาติจินะกว่างาตั้วติจินอมลีหุบไปตั้วดากะรอหุบบาพี่เด้ตอตั้วดากะรอหุบบาพี่เด้ตารอบ่มานี่เด้สุดาก็ตอกะติหลุล่ะ ไอ้ถ้ากันเลยสุญญามาพอกว่าอ๋อพี่ๆๆอีกองนี้เนี่ยตะเวรๆลุ้นนี่เด้ดูอ่ะชิบ้ายงาทิ้งจอกกูตั้วไม่จริงพี่บ่ลั้นอะเหมียจิจิเด้กว่าอ้าห่มแม่ห่มแม่แกดาสวยนี่แม่ตั้วซะมาตอจม้าตาฤกูจม้าอ้อมไม่ลาบีตอเอ๊ะบ่ากว่ามิงกันเลยล้อล่ะหยังตุญญะเนี่ยห่มตุตะกระเด้กว่า
ยิงไงยิงไงกระเมียยิงไงอยู่เลยยิงไงยามะกระเมียอยู่เลยยิงไงยามะกระเมียอยู่เลยกระเมียยามะเนี่ยแม่ใจกูต้องเมียตินทีสิบ่เลยยามะตอกจีบาช้อมซื้อเอาเอาละกันมาเลยแล้วจักกว่ามินูว่าเลยหนีไล่กันเฮ้มินูสาเลยไปอยู่อีอีสิบีนี่สิจีบ่ล่ะลูกเอามินี่อ่ะยาเลยกระบองเลยยามะอยู่ดีก็เลยจับตองนี่ล่ะเว้ยกว่าอ๋อกูยินเนี่ยปูลูยิงไงอีดิคนเราตองเมกว่านี่กว่าทุเลตองเมยิงไงอีดิคนไปบ้างหึกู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 แทบปูกูแทบปูเนาะนี่บ่ฮู้
ไม่รู้จะมรู้เลยชุบชินจีไม่รู้ตะเนี่ยโกแทปูรูโกพูมาดูบลูผิดนี่จ๋าล่ะเองเจ้าซะมาอ๋อเอ้ยฮะนี่มีเนี่ยไตแมมีซ่าเองงารอเปียวก็ไม่เปียวจริงเนาะมายุชินมีนาผิดจริงเนี่ยง่ากูยจอมบ่ฮะอ๋อผิดมาผิดอ่ะจีซ่าอืมตู้อลูไล่ไปยุชินมีนาผิดอ๋อโซบีปาลีผิดกันโหง่ารู้ดีพอไม่ย่องนี่ล่ะฮะสิงสิอ่ะเลยนี่เลยเปียวเราหุบบ่ได้มีซ่าฮะรู้สิเดมือเล็กกุมมาพี่นี่โนสิเปียนลาบุก็เลยดิเสร็จตาเนี่
လူလောကကြီးရဲ့အကြောင်းကိုတော်တော်လေးသိသွားပြီဆိုပါတော့ဟုတ်လားအခုတို့ငါတို့ရဲ့ပုံတွေကိုနင်မင်းတော့နင်ငါတို့ကိုစိတ်ကုန်မတော်ဘူးလားအော်စိတ်ကုန်တော့မှာပဲနော်ငါတို့ရကလည်းမရှိတဲ့သူဆိုတော့ဟာအခုဆိုပူဆိုးတော့မှာပေါ့ဟာကြည့်ပါလမ်းလေးကောင်းကြီးမှာကလီကလာစကားတွေပြောနေစမ်းပါနဲ့မိဆိုင်ရဲ့စကားကိုနားထောင်ရင်ရှင်ဖြစ်စေချင်တာအားလုံးဖြစ်ရမယ်နော်အဲဒါပေမဲ့အခုလွန်လွန်စေတော့အဲ့ဒီရေခဲကြီးဒူးရနဲ့ခပေါင်းစစ်လေးပဲရောင်းနေရကြအောင်ရှင်ဟာရေခဲရမယ်ရေခဲရမယ်ရိုးရရေခဲရမယ်ခင်ဗျာခပေါင်းစစ်လေးရမယ်ဒါရီသုံးတဲ့နေနေစရောလည်းရမယ်ဒီနားမှာရောင်းနေကြပဲဦးလေးရဲ့အခုမတွေ့ပြန်ဘူးအာဒါဆိုတလွတ်လွတ်ဟုတ်ကဲ့ငါတို့မှကြာဟိုဘက်ရုပ်ရှင်ယူအောင်သွားရှာကွာဦးလေးကဒီဘက်ကအဘဝင်အောင်မှာသွားရှာကြည့်မယ်လေ။ကောင်းပြီ။နောက်ဒီများဆုံးကြတာနော်။ဟုတ်ကဲ့ဦးလေးဟုတ်ကဲ့။အရေကြီးတစ်ခွက်နဲ့ဒူးရတစ်ချပ်ဖူးပစ်တန်းကွာ။ဟွန်းဒီကောင်လေးလည်းလိုက်ရှာတာဖူးတက်တိမတွေ့ဘူး။တော်များပြန်သွားပါလား။ဒီမှာစနေပါဘူး။ဟင်ပြေပြေပြေဒီမှာရေခဲရေပါဘူး။ရေခဲ။ဟာဒဒူအောင်ဒဒီဟာဘယ်လိုဟာလက်တတ်တော့မင်းတို့ကိုကဟင်ဟုတ်ပါဘူးမင်းတို့မြောက်လောက်နဲ့ကောင်ပါလားငါရှာလာနတ်နေပြီမင်းတို့ရုပ်မင်းတို့ပြန်ကြည့်စမ်းဘယ်လိုပုံတွေပေါက်နေတယ်လဲလို့ခုတော့ဘယ်နဲ့ကြည့်စမ်းဟင်ညီလေးကိုကြီးမင်းသာရှင်းပြလိုက်တော့ကွာဟုတ်ပါလေဖိဖိပြောတာတွေအလုံးမှန်ပါတယ်ဖိဖိဟုတ်တယ်မလားကိုကြီးဒီဟုတ်ပါတယ်ကွာဖိဖိဘုမပြောတဲ့အတိုင်းပါပဲခင်ဗျာเออกาวนี่อาจิกาวนี่บาสกาน้ําถอมเนี่ยไอ้ดองปุ๊ดแต่ตะมี้หลูโกวินีมีบ่งเนี่ยหลอกชี้มาตะมี้ม้าบาบิสู่รองาบาตัดไหนมะร้องกว่าคุณละจนเรามามาตีโตโตกูเปลี่ยนเนาะแม่ลูกใส่คู่ทาไว้เลยเอาแม่เอาแม่ยิ้มตึกทาราแต่ตองี้เนี่ยจะได้ตะกวนหึพ่อมากิจ้าโกยีแกยองเนี่ยบาดีบ่งเยมึงกระบองดูยาได้ยองเนี่ยซิริบันปี้ซะมาก่อนงาย่อกูကဲကျွန်တော်မျိုးတို့နောက်နောက်ဒီလိုမဖြစ်ရတော့ပါဘူးခင်ဗျာမင်းတို့လည်းသွားကြတော့ဟေးသွားအာကျဆိုလိုက်တော့လေလာဆယ်တော့တော့ပါလေရေလဲဆော်ခွန်မင်းတို့တဲပဲဟာပြည်ကြဟေးပြည်ကြဟေးပြည်ကြဟေးရှင်နေမကောင်းဟာဟာကျွန်တော်တို့တော့ကြာကြတော့ပါတော့ကြာကြတော့ပါတော့ကြာကြတော့ပါတော့တော့ကြာတော့ပါလားဒီဇလန်တွင်ပါဝင်လှူရှားသူများကတော့အကယ်ဒမီကောလိပ်ရှင်လေးဝင်ဧည့်သည်ဆက်ဆောင်ယနေ့20ရာစုဤဆန္ဒယသားစော်လေးသူတို့နဲ့အတူဓနုဗျူကြီးကြီးသိမ်းဦးစံမတူခိုင်စပယ်ဆွဲစုံကေတုမဒီမျိုးအောင်ဒိုက်ဦးရတနာဆန်ငိမ့်ဒိုက်ဦးတင်တန်းလီပောက်ကျော်မခင်းဒရဇောမင်းထွန်းအုတ်ကျင်းတန်ကြောင်အုတ်ကျင်းဝင်းချိုတို့ပဲဖြစ်ကြပါလေရှင်နောက်ခံတင်းများကိုဆန်နီယာခင်စာကရေးသားပြီးဆန်နီယာသားစော်လေးနဲ့တေးတန်ရှင်ခင်သက်ညူတို့ကတီဆိုပေးထားကြပါလေရှင်ဂီတမူးမယားမှာဆန်နီယာသားစော်လေးဂီတလှဝင်းလူငယ်ဆန်နီယာအောင်မြတ်ထွတ်တို့ကဖန်တီးထားကြပါလေမူပိုင်စုမင်းအမှုပညာမှထုတ်လုပ်ပြီးတပြီလုံးတိဟတေးတံတွင်အမှတ်160မ
毛托里拉玛大文有片起来把家门塞了比的人刚把路拉嘎着苏美的路边呀透露一马呗娘们家里前一顿路爱毛德嘎恨得来多嘎的你呀苏的咱俩无赖先塞欧尼去把家的人刚把来呀把的去多大心路训练枪米把的心